မင်္ဂလာပါ Daily Wish ယူကနိပြန်လည်ပြီးတော့မှជួសុបပါတယ်ဒီနေ့មកလည်းပဲဆက်လက်ပြီးတော့မှကျွန်တော်တို့ရဲ့အသက်တာထဲမှာမှအရေးကြီးတဲ့နှုတ်ခွတ်ပတ်တို့ကိုပြန်လည်ပြီးတော့မှအစဉ်ချင်းခွန်အားယူကြရအောင်ပြီးခဲ့တဲ့နေ့ရက်ဆက်တိုက်မှာကျွန်တော်ကနေပြီးတော့မှဒီနေ့ online ကနေជីရှူနေတဲ့မိတ်ဆွေတွေကိုជួយခိုင်းထားတယ်ဘာနဲ့တော့မလဲပြည်ညတ်တော့နဲ့တော့မလားជ ேசு ရတော့နဲ့တော့မလားពីတာနဲ့ကျွန်တော်တို့မနေရမ្នាក់ဆိုရင်လည်းကျွန်တော် account နဲ့တော့မလားအစ်တဲ့နဲ့တော့မလားဘယ်ဟာကိုជួយជេរမလဲဆိုပြီးတော့မှယနေ့ ကျွန်တော်ဝေးဟလာခဲ့တယ်။ဘာကြောင့်လဲဆိုတော့ဘုရားခင်ကနေပြီးတော့လူသားတွေကိုဖန်ဆင်းကြတဲ့ကနေပြီးတော့မှလွတ်လပ်စွာရွေးချယ်ပိုင်ခွင့်ကိုကျွန်တို့ကိုပေးထားတာဖြစ်တယ်။ဤသေးလာလူမျိုးတွေကိုလည်းဘုရားရှင်ကပြောခဲ့တယ်ဘလို့ပြောလဲဆိုတော့သင်တို့ရဲ့အရှိမရှင်ချင်းနဲ့အသေးချင်းကိုငါထားတယ်။အဲ့တော့သင်တို့ဒီရှင်ချင်းကိုယူအပ်တ်ကိုရွေးချယ်啊ဆိုပြီးတော့ဘုရားရှင်ကနေပြီးတော့မှဤသေးလာလူမျိုးတွေကိုရွေးချယ်ဖို့အတွက်အကြံပြုခဲ့တယ်။ဘာကြောင့်လဲဆိုတော့ဘုရားရှင်ကကျွန်တို့ကိုအတင်အဓမ္မ လုဆောင်နေဖျားမဟုတ်ပါပါဆိုတော့ພັນစင်းကလေးကကျွန်တော်အားလုံးကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရွေးချယ်ပိုင်ခွင့်ပေးခဲ့တာသို့တိလက်ကောင်းပဲယေရှုခရစ်တော်ကိုလောကထဲကိုပြန်လည်ပြေးတော့မှာဆေးလှုပ်ပြေးတော့မှာလူသားတွေကိုအပြည့်းကနေပြီတော့မှာကယ်တင်ဖို့ကြွားရောက်လာတဲ့အခါမှာလည်းပဲယေရှုခရစ်တော်ကအတင်းအနမလူဒီကိုအမိန့်ဤတုံးပြီးတော့တကူဒီတုံးပြီးတော့မှာသူဒီလူသားတိုင်းကိုသူ့အလိုတိုင်းလှုပ်ွေးရံအတွက်လှုပ်နိုင်ခွင့် လုံနိုင်ခွင့်နဲ့လုံနိုင်စွားရှိခဲ့တော်လည်းပဲကျွန်တို့ကမလုတ်ခဲ့ပဲနဲ့ကျွန်တို့ကလွတ်လပ်စွာရွှေ့ချယ်ပိုင်ခွင့်ကိုသာပြခဲ့တာဖြစ်ပါတယ်အဲ့တော့လူဒီကိုရွှင့်ခွတ်တော်နော်လောကာထဲမှာတတ်တော်ထင်ရှားပြီးတော့မှဘွားလာပြီးတော့တရားဓမ္မဒီနော်တရားဒေသနာတွေဝင်းခန့်ခဲ့တုန်းကဆိုရင်လည်းသူကနေပြီးတော့ကောင်းကင်နိုင်ငံတော်အကြောင်းကိုလူသားတိုင်းကိုဝင်းခန့်တယ်သူကယုံကြည်တယ်လို့သူ့နောက်ကိုလိုက်ပြီးတော့မထောက်တော့အတက်ကိုရာရမယ်ဆိုပြီးတော့လူသားတိုင်းကိုရွှေ့ချယ်ခွင့်ပေးတာကိုတွေ့ရတယ် အဲ့တော့ကြာအဲ့ဒါကြောင့်မလို့ကျွန်တော်ကလည်းပဲလွန်ခဲ့တဲ့ရက်ဒီမှာကျွန်တော်တို့ရဲ့ယနေ့ဖရှားရှင်ကနေပြီးတော့မပြည့်တရားရဲ့အောက်မှာမောရှေရဲ့လက်အောက်မှာဆက်လက်နေမလားမဟုတ်လားယေရှုခရစ်တော်ရဲ့လက်ထဲကိုကျွန်တော်တို့ကပါမလားယေရှုခရစ်ရဲ့လက်အောက်မှာနေမလား bringing a house အောက်မှာနေမလား bringing အသက်အောက်မှာနေမလားเนาะတိနာတောင်ပေါ်မှာနေမလားဇိအုန်တောင်ပေါ်မှာကာကုံခြင်းဇိအုန်တောင်ပေါ်မှာကျွန်တော်တို့ကပြောင်းရွှေ့မလားဆိုတာကိုယနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာခရိယန်ဒီအနေနဲ့ယူချေရတာဖြစ်ပါတယ် ကျွန်တော်တို့လွန်ခဲ့တဲ့ရက်ဒီမှာကျွန်တော်ပြောသွားသလိုပဲခရိယန်ညီဟာဂိုင်းကနာညီများစွာရှိတော်လဲပဲအတွင်းကြကြအကြည့်မယ်ဆိုရင်ကျွန်တော်တို့ဒီနှစ်ခုပဲတွေ့တာပြိညာတရားကိုလိုက်နာတဲ့လူတွေနဲ့ခြေစုတရားအောက်မှာလွတ်မြောက်တဲ့လူတွေပြိညာတရားရဲ့အောက်မှာပြိညာတရားကိုလိုက်နာဖို့ရန်တကြိုးစားနေတဲ့တဖွဲ့နဲ့ဒီနေ့ခြေစုတရားအောက်မှာဖျားရှင်ရုပ်ပေးသွားတဲ့အမှုအောက်မှာပျော်ရှင်ကအောင်ပြီတော့မှအသက်ရှင်တဲ့လူတွေဆိုပြီးတော့ကျွန်တော်နှစ်ပိုင်းပဲအဓိကအဖြစ်တွေ့ရတာကိုတွေ့တယ်အဲ့ဒီတော့ကျွန်တော်ကဒါဖြစ်ပါဖြစ်လို့ မောရှေရဲ့လက်အောက်မှာနေမလားယေရှုရဲ့လက်အောက်မှာနေမလားဆိုတာဒီကိုရွေးချယ်စီခဲ့တဲ့လဲဆိုတော့ဒီနေ့ကိုယ့်ရဲ့ရွေးချယ်မှုအပေါ်မှာเนาะကျွန်တော်တို့ရရှိမယ့်အရာကငူတည်နေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ရွေးချယ်မှုကလွတ်လပ်စွာရွေးချယ်မှုရှိတော်လည်းပဲကျွန်တော်တို့ရွေးချယ်မှုရဲ့အကျိုးသက်ရောက်မှုကတော့ကျွန်တော်တို့ရွေးချယ်လို့မရပါဘူးပြည့်ညတ်တရားရဲ့ လဲออกมาเวหนีพูยังอะต외ปิญญัติยาကိုไล่ဖွေးยังအတ외ကျွန်တော်ကဆက်လက်ပြီတော့มายွေးเฉ่တယ်ဆိုရင်မိမိရအသက်တာတည်းมาဝင်လေကြဝင်လေခြင်းပြင်ပန်းကြီးနေနဲ့ဆက်လက်ปွားတာဖြစ်ပါတယ်ပြီးတော့มาကျွန်တော်จีซูတရားအောက်ကိုဝင်ပြီးတော့มาယနေ့จีซูတရားကယူဆောင်လာတော့လွတ်မြောက်ခြင်းဝမ်းမြောက်ခြင်းတွေကိုကျွန်တော်ရရှိมาဖြစ်ပါတယ်အဲ့တော့ဒီနေ့มาလဲပဲအပြစ်တရားကအဆိုးတရားမလု့နိုင်သူက ဘေးအရာကိုရွေးချယ်တဲ့လူလေပြိညာတရားအောက်မှာဆက်လက်နေပြီးတော့ကိုအာကိုကိုးပြီးတော့မှယနေ့ဆက်လက်ပွားပြနေတဲ့ကြိုးစားတဲ့เนาะရွေးချယ်တဲ့လူလားမဟုတ်လည်းပဲယေရှုခရစ်တော်ပြုတဲ့အမှုဒီအလုံးကိုဝုံခံပြီးတော့ယုံကြည်ပြီးတော့မှတဒ္ဒရာမှာလျှောက်လှမ်းတဲ့လူလားဆိုတော့ဒီနေ့မှပြန်လဲပြီးတော့ခွန်အားယူဖို့ရတဲ့ဖိတ်ခေါ်တယ်။ချမ်းသာလေးကိုအရင်ဆုံးဖတ်ကြည့်အောင်ယောမအော့ဝါဒစာအခန်းကြီး6အပိုင်းငယ်14ထဲမှာပြောလဲဆိုတော့အဘဲကြောင့်ဆိုတော့တင်တို့ဒီပြိညာတရားလက်အောက်၌မရှိပဲဂျీစုတော်လက်အောက်၌ရှိကြသည်ဖြစ်၏ အပြစ်တရားတွေတင်တော့ကိုအစိုးတရားပြုတ်လိမ်မိမဟုတ်အဲ့တော့ယနေ့မှာယုံကြည်သူတွေရဲ့အသက်တာတည်းမှာเนาะဂျေဇူးတရားကိုလုံးလုံးမယုံရဲခြင်းဟာကျွန်တော်တွေအသက်တာတည်းအန်ရယ်ရှိတဲ့အရာဖြစ်ပါတယ်เนาะတချို့တွေကဂျေဇူးတရားအယံဟောတယ်ဆိုရင်เนาะကျွန်တော်လူငယ်တွေเนาะလူကြီးတွေကအစပြစ်တရားအောက်မှာပဲသူတို့ကကျင်လေတော့မယ်အပြစ်ကမှာပဲသူတို့ကဆက်လုတော့မယ်ဘာဆိုတော့ဘောလူကိုလဲထုံးင်းလေကောင်ပဲမိခဲကြတာဖြစ်ပါတယ်အဲ့တော့ဂျေဇူးတော့တာရွတ်ကျွဲဝဘုယံတွေငါတို့ကအပြစ်တွေတာရွတ်လုတ်အောင်မလားမဟုတ်ဘူး ဘာကြောင်တဲနုကအပစ်တရားနဲ့ပတ်သက်ပြီးတင်နုကသေပြီတဲ့အဲ့သေပြီးတဲ့လူကနေပြီးတော့တိအပစ်တရားမှာဆက်လက်နေဝွင့်လည်းမဖြစ်နိုင်တော့ဘူးလို့ဘောလူကနေမဲ့ဖြည့်ခဲ့တယ်လို့ပဲယနေ့ဒီမကြာစားမှလည်းပဲကျွန်တော်ဘာတွေ့ရလဲဆိုတော့အဘဲကြောင့်ဆိုတော့တင်နုကတဲ့ပြည့်ညက်တရားလက်အောင်၌မရှိပဲတဲ့ဂျေဇူးတရားလက်အောင်၌ရှိကြသည်ဖြစ်ရအပစ်တရားနေတင်နုကအဆိုးတရားပြုတ်လိမ့်မည်မဟုတ်ဘာကြောင့်အပစ်တရားကကျွန်တော်တို့ကိုအဆိုးတရားပြုတ်လို့မရနိုင်မရတော့တာလဲဆိုတော့ ခြင်းညာတရားအောက်မှာငါတို့ကမရှိတော့ဘူးမိုးရှေရဲ့အောက်မှာမရှိတော့ဘဲနဲ့ယေရှုခရစ်တော်တည်ဆောင်လာတော်မူဆောင်လာတော်ကျေးဇူးတော် జీసు တော်ဖြစ်သော యేసు ခ ্র တော်ရဲ့လက်အောက်မှာကျွန်တော်တို့ကရှိတဲ့အတွေ့အပြစ်တရားကအစိုးတရားမလုတော့ဘူး။ဟာလေ లూయా ။ဘာကြောင့်လဲဆိုကျွန်တော်တို့ကို యేసు ခ ্র တော်ကနေပြတဲ့အပြစ်တရားလက်အောက်မှာကယ်တင်ပြီးဖြစ်တယ်။အပြစ်တရားရဲ့ခြိောင်ချင်းကနေကယ်တင်ပြီဖြစ်တယ်။ယနေ့အပြစ်တရားရဲ့ခြိောင်ခွင်တွေကိုကျွန်တော်တို့မနိုင်တော့တဲ့သူမဟုတ်ဘဲကျွန်တော်တို့အแท้တဲကနေပရောဖက်ကြီးရဲ့တကူတော်ကနေပြအလွတ်လွတ်တဲ့အခါမှာဘယ်အပြစ်တရားမှဆိုကျွန်တော်တို့ရဲ့အသက်တာထဲမှာခြိောင်ချင်းအရာမှန်သမျာမဖြတ်တောက်နိုင်တော့အရာမရှိတော့ဘူးဆိုတာကိုပြောခြင်း ผิดไปได้ไอ้တော့นี้က Jesus တော့มาနေมั้ยဆိုရင်อ辟ดิเปตาเยอะเลิกอ่ะมล่ะอ辟ดิเปตาเยอะเลิกจรมาบ่โหลไม่หู้บ่ Jesus เตย่าหาตึ้งကိုอเปงงเยก็เนี่ยแกนနိုင်เลยဆိုရင် Jesus เตย่าก็ตึ้งကိုเลยไปเนี่ยฉี่หนองจินอมญูอ辟เตย่าอมญูก็เนี่ยเลยแกนနိုင်တော့ลွတ်เหี่ยวซีเนนတော့พระยาทခင်เยตะโกรอผิดไปไอ้တော့ติก้อ556แท้มาบาบอกเลยสอเตมินอีเลนเนก่าเตะดูซัยอ辟เปตี ဒူ <laughs> <laughs> းစီရအပြစ်တကူးကနဲ့ပြင့်ရတရားတိတိချမ်းစာကိုသေချာလေးလေ့လာကြည့်ပါသီမင်းရလက်နက်ကတော့ဒူးစီရအပြစ်တိနော်ဒူးစီရအပြစ်တကူးရပြင့်ရတရားတကူးကနဲ့ပြင့်ရတရားဖြစ်တိအဲ့တော့ကျွန်တော်ဒီနေ့အာပြောအောင်ဆိုကျွန်တော်တွေအသက်တာတဲမှာအပြစ်တရားကိုသာရအားရှိစေတာကပြင့်ရတရားဖြစ်တိကျေးဇူးတရားမဟုတ်ပါဘူးကျေးဇူးတရားဟာဖျားသခင်ကနေပြီးတော့มาဒီအပြစ်တရားကိုဖြည့်ရှင်းဖွေးအတွက်နေလန့်ဖြစ်ပါတယ် ဒါပ <dı> ေမဲ na na ့ရင်းနေယုံကြည်သူတွေကနေပြီတော့မှာယင်းပြည်ငတ်တော့နည်းနည်းဂျီစုတော့နည်းနည်းကတခါတလေလွတ်မြောက်တယ်တခါတလေပြန်ချီောင်းခြင်းခံရတယ်တို့တွေဆိုရင်လည်းကျွန်တော်တို့ကနော်အခရိယန်တွေရဲ့နော်노ထခြင်းအစီအစဉ်တွေကိုလာကြအဲ့ညမှာလုံးဝလွတ်မြောက်ခြင်းနေရကြရတယ်သူတို့ရအသက်တာတိုင်းမှာရှင်လန်းခြင်းနေဝမ်းမြောက်ခြင်းနေရကြတယ်တစ်ရက်နဲ့ရက်ပြန်ကြတဲ့အခါကြတော့သူတို့ကပြန်ပြီတော့မှာသူတို့ရပုံမှန်အသက်တာတဲ့ကိုပြန်ရောက်သွားတာကြာတာကိုတွေ့ရတယ်ဘာကြောင့်လဲဆိုတော့ အဲ့လွံ့မြောက်ခြင်းမှာကဘာတရားတွေဟောကြတယ်လဲဆိုတော့ကြီးစုတရားအကြောင်းယေရှုခရစ်တော်ရဲ့တက်ဆွမ်းနိုင်ခြင်းဂါတိုင်းတော်အကြောင်းအသွေးတော်အကြောင်းနေဝေငှပြီးထိုအရာဒီကိုကြားတဲ့အခါမှာသူရဲ့တက်တာတဲ့မှာထိုအရာဒီကလွံ့မြောက်ခြင်းကိုပေးလိုက်တာဖြစ်တယ်။ဒါပေမဲ့သူကနောက်တရက်နှစ်ရက်တပတ်နှစ်ပတ်အသက်ရှင်တဲ့အခါမှာเนาะတရားရောက်ကနေပြတော့အော်နင်းလွံ့မြောက်တာတော့ဟုတ်ပါပဲ။နင်းဟာနင်းနဲ့ဆက်ပြီးတော့မှစူးစမ်းရမယ်ဆိုပြီးတော့မှပြီးငံ့တရားကတဖန်ဝင်လာတဲ့အခါမှာသူတို့ဟာအပြစ်တရားလက်အောက်ကိုပြန်နေပြီးတော့မှသူတို့ရဲ့အရင်ကအကျင့်ဆိုးတွေကိုမနိုင်နိုင်တော့တာဖြစ်ပါတယ်။ဒါကြောင့်မလို့ဆက်လက်ပြီးတော့မှလွံ့မြောက် ရံအတွက်ယေရှုခရစ်တို့ရဲ့လွတ်မြောက်ခြင်းတရားဆက်လက်ကြာပူတို့တယ်အဲ့ဒီလွတ်မြောက်ခြင်းတရားကဘေးကလာတဲ့လဲဆိုတော့ခြေဆူးတရားကစီစဉ်တာဖြစ်ပါတယ်မိတ်ဆွေဒါကြောင့်မလို့ယနေ့ဖေမင်းရဲ့လက်နက်ကဒုစရအပြည့်တဲ့ဒုစရအပြည့်ရဲ့တကူတဲ့အင်္ဂလိပ်လိုကြ The sting of death is sin and the strength of sin is the law အပြစ်တရားရဲ့အားကတဲ့ဘေးဟာကအပြစ်တရားကိုအားရှိစေတဲ့လဲဆိုတော့ပြင့်ရတော့ကရှိစေတာ အဲ့တော့ကျွန်တော်တို့ရဲ့အသက်တာထဲမှာဆင်ခြင်ရအောင်ကမှန်ကန်စွာရွေးချယ်တတ်ဖို့လိုအပ်ပါတယ်။ယနေ့တပင်းရတရားအောင်မှာငါ့ရဲ့စူးစမ်းမှုလဲလို့တယ်ငါ့ရဲ့เนาะကြီးစွာသောအပေါင်းစူးစမ်းမှုလို့အသက်ရှင်နေဆိုရင်မိ쇠ကအငြင်းတမ်းပဲတရရရမှလွံ့မြောက်မဲ့တရရရမှချီနှောင်ခြင်းပြန်ရမယ်เนาะအာ నో တာချင်းအစီအစဉ်နဲ့တွတ်ခါမှလွံ့မြောက်မဲ့ပျော်ရွှင်မဲ့เนาะတကယ်အသက်တာထဲမှာဝန်းမြောက်ခြင်းနေရမယ်ဒါပေမဲ့တစ်ပတ်နှစ်ပတ်ပြန်ကြားတဲ့အခါကျပြန်ပြီးတော့မှချီနှောင်ခြင်းခံရပြီးတော့ဝင်လေတဲ့လူတွေပြီးတော့လွံ့မြောက်ခြင်းပြန်ရဖို့လိုတဲ့လူဖြစ်သွားမယ်ယေရှုခရစ်တော်ကမိ쇠ကိုယနေ့တခါလွတ်ပြီးပြင် အမြင်နဲ့လွတ်တဲ့သူဖြစ်စီချင်တာဖြစ်ပါတယ်ပြည့်ညက်တရားအောက်ကိုပြန်ပြီးတော့မဝင်စေချင်တဲ့ဖျားသခင်ဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့မှာနောက်ဆုံးအနေနဲ့ဒါလေးကိုပြောပြချင်တဲ့ယေရှုခရတော်ကကျွန်တော်တို့ကိုကယ်တင်တဲ့အခါမှာအပြစ်တရားရဲ့အခါမှာကျွန်တော်တို့ကိုလွတ်မြောက်စေတာဖြစ်ပါတယ်ယနေ့အပြစ်တရားရဲ့အခါကျွန်တော်တို့ပေးဆက်เสียမလို့တော့ဘူးအပြစ်တရားရဲ့အခါကဒိတ်ချင်းပီသည်အဲ့ဒီအပြစ်တရားအခါကိုကျွန်တော်မခံရတော့ဘူးဘာကြောင့်လဲဆိုယေရှုခရတော်ကသူ့အခါကိုပေးဆက်ပေးတာဖြစ်ပါတယ်ပြီးရဲ့နံပါတ်2မှာကြာအပြစ်တရားတကိုးမှကျွန်တော်တို့ယနေ့လွတ်မြောက်ပြီဖြစ်တယ် အပြစ်တရာ爱爱းရဲ့ခြိနှောင်နိုင်ချက်အပြစ်တရားရဲ့တကူအပြစ်တရားရဲ့အဆွမ်းအဲ့ဒီအရာကနဲ့ယေရှုခရစ်တော်ကိုယုံကြည်တဲ့လူတိုင်းလွတ်မြောက်ပြီးဖြစ်ပါတယ် မိတ်ဆွေကိုယနေ့အပြစ်တရားကခြိနှောင်လို့မရတော့မိတ်ဆွေကိုယနေ့အပြစ်တရားကအဆိုးတရားပြုတ်လို့မရတော့ဘူးဘာကြောင့်လဲဆိုတော့သင်သည်ပြည့်ညတ်တော်အောက်မှာမနေတော့ပဲခြေဆုတရားအောက်မှာနေတော့ကြောင်ဖြစ်တယ်ဟာလေလူးယာဒါကြောင့်လဲခြေဆုတရားအောက်မှာနေရတာဟာပျော်စရာကောင်းတာဖြစ်ပါတယ်ခြေဆုတရားအောက်မှာနေတဲ့လူကအမြဲတမ်းပြုံးရွှင်နေပြီးတော့ဖခင်ရဲ့အထံ၌လွတ်မြောက်ခြင်းညို့တို့တို့ရဲ့လက်မှာတို့ရဲ့ခြေမှာတန်ကြိုးတွေနဲ့ခြိနှောင်ခြင်းခံရတော့လေတို့ရဲ့အတွင်းနဲ့မှာလွတ်မြောက်ခြင်းကိုတို့တွေကရသွားတာဖြစ်ပါတယ်ဘာကြောင့်လဲဖခင်ရဲ့ခြေဆုတော်ကအခြေအနေမှာကန့်သက်ခြင်း ရှိပါ우ကျွန်တော်ဒီအတွင်းအခြေအနေမှာပဲရှိတာဖြစ်ပါတယ်။ယနေ့ဂျေဇုတရားကိုလက်ခံတဲ့လူအပြစ်တရားအခါကလည်းလွတ်တဲ့အပြစ်တရားရဲ့တကူးကလည်းလွတ်ပြီးတော့မှနောက်အနာကပ်မှာဆိုရင်အပြစ်တရားရဲ့မျက်မှောက်တော့ကလည်းလုံးလုံးလွတ်သွားမယ့်လူတွေဖြစ်ပါတယ်။ဒါကြောင့်မလို့မိတ်ဆွေဒီနေ့မှာခွန်အားပေးခြင်းတကမိတ်ဆွေယေရှုခရစ်တော်နဲ့သွားမလားမောရှိနဲ့သွားမလားပြင့်ရတော့အောက်မှာဆက်နေမလားဂျေဇုတရားအောက်ကိုနေမလားနော် ပြင်းတာတောင်းပါပဲဆက်နေမလားမို့ရင်ဇီးအောင်တောင်းကိုပြောင်းလာမလားဆိုတော့အဲ့ဒီရွေးချယ်မှုအပေါ်မှာတင့်ရဲ့အသက်တာခရိယံအသက်တာအောင်းနိုင်ခြင်းတခါတလေမှဝမ်းမြောက်လိုက်တခါတလေမှဝမ်းနယ်လိုက်တခါတလေမှလွတ်မြောက်လိုက်တခါတလေမှပြန်ချီနောင်းတော့เนาะအမြဲတမ်းမတည်ငြိမ်တဲ့အသက်တာကိုအမြဲတမ်းလိုချင်နေဆိုရင်တော့ပြည့်ညတ်တော့နည်းနည်းဂျေဇူးတော့နည်းနည်းနဲ့အဆက်လက်ပြီးတော့မှအသက်ရှင်မှာဒါပေမဲ့တစ်ကြိမ်လွတ်ပြီးတော့မှတစ်ကြိမ်လွတ်ချင်းခံရပြီးတော့မှအမြဲတမ်းလွတ်တဲ့လူဖြစ်ချင်တယ်ဆိုရင်တော့ဂျေဇူးတရားလက်အောင်ပါတင့်ရဲ့စူးစမ်းခြင်းအဖြစ်မဟုတ်ယေရှု ခရစ်တော်ကိုနေ့စဉ်ကယ်တင်ခြင်းအတွက်ယေရှုကိုကူစားခဲ့သလိုယင်းိအသက်တာအတွက်လည်းပဲအောင်မြင်မှုအတွက်လည်းပဲကြီးထွားမှုအတွက်လည်းပဲယနေ့တာ၍ဗျာဒိတ်တွေတာ၍ရဖို့အတွက်လည်းပဲယေရှုခရစ်တော်ကိုကူတာမိဝဲအားကိုတဲ့လိုဖြစ်တယ်ဆိုရင်ယနေ့ယေရှုကိုမိဝဲခြင်းအသက်တာမှာလွတ်မြောက်ခြင်းအောင်မြင်ခြင်းเนาะ တကြိမ်နဲ့မဟုတ်ပဲနဲ့အများရန်လွတ်မြောက်ခြင်းကိုယနေ့ဖះရှင်ကပေးခြင်းသာဖြစ်ပါတယ်တပတ်ပဲလွတ်လွတ်ပေးခြင်းနဲ့ဖះရောမဟုတ်ပါဘူးเนาะနှစ်ရက်ပဲလွတ်စေခြင်းနဲ့ဖះရောမဟုတ်ပါဘူးတကြိမ်လွတ်ပေးတာနဲ့တာတော်ကလွတ်စေခြင်းခံရတော်တူဒီအများရန်တကက်အစစ်အမှန်လွတ်မြောက်တဲ့သူဖြစ်တယ်ဒီတော့ဒီနေ့မိတ်ဆွေမိတ်ဆွေရဲ့ရွေးချယ်မှုအင်မတန်မှအရေးကြီးတာဖြစ်ပါတယ်ဒီတော့မိမိရဲ့သတ္တတရားမှာဒီအဖြစ်တရားကအစိုးတရားမလုံနိုင်တဲ့သူက jesus တရားအောင်မှရှိတယ်လူဖြစ်ပါတယ်ပြည့်ညက်တရားအောင်မှရှိတော်လို့လူဖြစ်ပါတယ်ဒါကြောင့်မိတ်ဆွေရဲ့ရွေးချယ်မှုမှာ jesus တရားအောင်မှစပြေတော့မှအပြစ်တရားရဲ့နည်းနည်းလေးခြိောင်ခြင်းနဲ့နည်းနည်းလေးကျွန်တော်ဘာလာသေးတဲ့အရာတွေရှိရတယ်နေ့စဉ်အသက်တာထဲမှာယေရှုကိုမိဝဲပါအောင်မြင်ခြင်းအတွက်မိဝဲပါနော်ဝမ်းမြောက်ခြင်းအတွက်မိဝဲပါတကြိမ်ပဲလွတ်တဲ့လူမဟုတ်ဘူးအမြဲတမ်းလွတ်တဲ့လူဖြစ်သွားမယ်ဆိုတော့ဒီနေ့မှခေါ်အားပေးခြင်းပါတယ်ဘုရားသခင်ကနေပြီးတော့မှဆက်လက်ကောင်းချီးပေးပြီးတော့မှ jesus တရားအောင်နိုင် စလက်နေတတ်သောယုံကြည်သူဖြစ်ပါစေလို့ဆုတောင်းပေးပါရစေ။ဖျားရှင်ကောင်းကြီးပါပါစေ။